အားလုံးပဲမင်္ဂလာပါအခုဗီဒီယိုလေးမှာတော့ကျွန်တော်တို့ Trust USDT လို့အမည်ရတဲ့ USDT investment website နဲ့ပတ်သက်ပြီးပြပြချင်ပါတယ်အဲ့တော့ကျွန်တော်ထုံးစံအတိုင်းပဲ account ဖွင့်ဖို့အတွက်ကျွန်တော် register လေးရင်စလုပ်မယ် register မှာဆိုရင်ထုံးစံတိုင်းကျွန်တော်တို့ရဲ့ email address လေးထည့်မယ်ပြီးရင် password နှစ်ကြောင်းကိုကျွန်တော်တို့တေချာမှတ်မှတ်ရရနဲ့ကျွန်တော်သိမ်းတာပါကျွန်တော် password တွေကျွန်တော်တို့မေးလို့မရပါဘူးပြီးပြီဆိုတော့ကျွန်တော် invitation code လေးကတော့ဒီတိုင်းထားရမယ်ပြီးသွားပြီဆိုတော့ကျွန်တော် sign up လုပ်လိုက်အောင်ပဲဗျအကောက်ဖွင့်ခြင်းကျွန်တော် 0.8 USDT တွေကျွန်တော်ပေးရတယ်အဲ့တော့ကျွန်တော်တို့ sign လေးတွေလည်းကျွန်တော်ထည့်ယူအောင်ပြီးသွားပြီဆိုရင်တော့ investment plan လေးရှိမယ်ပေါ့နော်အမှ fund 1 day ဆိုရင်ကျွန်တော်တို့ minimum 10 USDT ကနေကျွန်တော်တို့စမယ်ပြီးရင် 5% ပေါ့နော် daily interest rate ကပြီးရင်5 days ဆိုရင်ကျွန်တော်တို့ minimum 20 USDT ပြီးရင် fan 10 days ဆိုရင် minimum 50 USDT ဖြစ်ပြီးတော့ကျန်တဲ့ကျွန်တော်တို့30 days 60 days 90 days ပြီးရင်180 days တွေအားလုံးကတော့ကျွန်တော်တို့ minimum 5 USDT နဲ့ကျွန်တော်တို့စပေးရတာပေါ့နော် Okay အဲ့တော့ plan လေးတွေလည်းကျွန်တော်သိသွားပြီဆိုတော့ပါဝင်နိုင်အောင် deposit ကျွန်တော်အရင်လုပ်ကြအောင်အဲ့တော့ deposit လေးကိုနှိပ်ပြီးရင်ကိုယ့်ရဲ့ address လေးကိုကျွန်တော်တို့ copy ခု voice ဆိုတဲ့မိတ်ဆွေများအဆင်ပြေတယ်လို့ Trust Wallet ဖြစ်ဖြစ်ကျွန်တော် Binance ဖြစ်ဖြစ် USDT တွေကျွန်တော် deposit လုပ်ရအောင်ဒီ website တွေကိုကျွန်တော်တို့ဒီမှာ Binance ကနေ deposit လုပ်လိုက်တာ10 USDT ကျွန်တော်ရောက်လာပါပြီအဲ့ဒါကြောင့်အခု plan 1 day လေးမှာကျွန်တော် invest လုပ်ပြမယ် invest လေးကိုနှိပ် invest လုပ်လိုက်ရင်ဒီမှာကျွန်တော်တို့မှာရှိတဲ့ 10.98 USDT ကိုကျွန်တော်အကုန်လုံး invest လုပ်လိုက်မယ် invest 10.98 USDT Okay ဒါဆိုရင်တော့ကျွန်တော် successful purchase လာပြနေပြီပေါ့နော်အဲ့တော့နောက်တစ်ချက်အနေနဲ့ကတော့ကျွန်တော်ဒီ share button လေးမှာကိုယ့်ရဲ့ invite link လေးကိုကျွန်တော် copy ကူးပြီးတော့တငယ်ချင်းတွေမိတ်ဆွေတွေကို share နိုင်တဲ့အပြင်ကျွန်တော်ကိုယ့်ရဲ့ social media တွေမှာလည်း share ခြင်းအဖြစ်ကျွန်တော်တို့ link မှာဝင်တဲ့ user တွေက deposit လုပ်ရင်ကျွန်တော်တို့ကသူတို့ရှိရ deposit ပမာဏနည်းနည်းလေးကို commission ကနေလည်းကျွန်တော်ပြန်ရမယ်ပေါ့နော်ပြီးတော့နောက်ပြီးတော့ကျွန်တော် withdraw လုပ်ရင်လည်းမရှိမဖြစ်လိုအပ်တဲ့ payment password လေးကျွန်တော်ရိုက်ထည့်ဖို့အတွက်ကျွန်တော်တို့ရဲ့ account setting တွေကိုသွားပြီးတာနဲ့ကျွန်တော် modify payment password လေးနှိပ်ပြီးတော့မိတ်ဆွေများမှတ်မိလွယ်တဲ့ကျွန်တော် code 6 row လေးကျွန်တော်ထားလို့ရပါပြီကျွန်တော် modify payment password လေးထားပြီးကျွန်တော်တို့နောက်တစ်နေ့ပေါ့နော်စောက်လိုက်တဲ့အချိန်မှာကျွန်တော်တို့ available balance မှာကျွန်တော်တို့ 11.62 USDT ဖြစ်နေပါပြီဒါကြောင့်ကျွန်တော် withdraw လုပ်ကြည့်အောင် withdraw ကိုနှိပ်မယ်နှိပ်လိုက်ပြီဆိုတော့ねကျွန်တော်တို့ကိုယ့်ရဲ့ wallet လေးကိုလာပြီးတော့ select မှတ်ခိုင်းတယ်ပေါ့နော်အဲ့တော့ please select wallet ဆိုပြီးကျွန်တော်တို့နှိပ်လိုက်ရွေးဖို့ရဆိုတော့ねမိတ်ဆွေများကျွန်တော်တို့ address မထည့်ရသေးဘူးဆိုလည်း plus sign လေးကိုနှိပ်ပြီးရင်ကျွန်တော်တို့ထုတ်ချင်တဲ့ wallet address လေးကျွန်တော်ရိုက်ထည့်ပြီးတော့ save လိုက်ရုံပါပဲဗျပြီးပြီဆိုရင်လည်းကျွန်တော်တို့ withdraw ပဲ amount မှာကိုထုတ်ချင်တဲ့ 11.62 USDT ကိုရိုက်ထည့်အဲ့ထည့်ပြီးသွားပြီဆိုတော့ねကျွန်တော်တို့ payment password လေးကျွန်တော်ရိုက်မယ် Okay အောက်မှာဆိုလဲထုံးစံတိုင်းပဲကျွန်တော်တို့အနည်းဆုံး10 minute လောက်တော့ကျွန်တော်ကြာနေတယ်ပေါ့နော်နည်းနည်းတော့စိတ်ရှည်ဖို့လိုရပေါ့ပြီးပြီဆိုတော့လည်းကျွန်တော်10 minute နေမယ်ဗျ Okay ဒါဆိုရင်ကျွန်တော် withdraw ထုတ်လိုက်တာသိမကြခင်မှာပဲမေးရနေတဆင့်ကျွန်တော်ထုတ်ခဲ့တဲ့ 11.62 USDT ရောက်ပြီလို့ပြောပြီးတော့ထုတ်ခဲ့တဲ့ amount 11.62 လဲကျွန်တော်တို့ရောက်လာပါပြီအဲ့တော့ကျွန်တော်ဒီ Trust USDT website လေးကိုလည်းမိတ်ဆွေများ account ဖွင့်ပြီးတော့စပြီး try နေတယ်ဆိုရင်ကျွန်တော်ရဲ့ video အောက်မှာကျွန်တော် link လေးပေးရတယ်အဲ့အနေပြီးတော့ account ဖွင့်နိုင်တယ်ဗျာနော်အဲ့ဒါနဲ့ပတ်သက်ပြီးတော့နားမလည်ဘူးဆိုရင်လည်း Telegram group မှာဝင်ရောက်မေးမြန်းနိုင်တယ်ကျွန်တော်အချိန်ရှိသလောက်ပဲကျွန်တော်ပြောပြမှာဖြစ်ပါတယ်ဗျဒါအပြင်ကျွန်တော်ရဲ့နောက်ဗီဒီယိုအသစ်တွေတိုင်းနဲ့လည်း like and subscribe လုပ်အားကြဖို့မေးပါနဲ့ဦးနော်မိတ်ဆွေများအားလုံးအဆင်ပြေကြပါစေဗျ